အားလုံးမင်္ဂလာပါ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့က Online Entertainment ကနေအစီအစဉ်အလတ်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီကနေ့မှာတော့အိမ်တော်ရေးတုကပြေဝခန်းစားခြင်းတို့များအတွက်တိုင်းလာရင်ချက်တွေကိုတင်ဆက်ပြီးတော့မှာပါအဲ့ဒီအကြောင်းအရာလေးမတင်ဆက်ပြီးလေဝေးတစ်ဆုံဆုံနဲ့တရားခတ်တဲ့ယောဂအကြောင်းအရင်တင်ဆက်ပေးချင်ပါတယ်လေဝေးတစ်ဆုံဆုံနဲ့တရားခတ်တဲ့ယောဂအကြောင်းတင်ဆက်ပြီးမှာတော့အိမ်တော်ရေးတုကအပြေဝခန်းစားခြင်းတို့များအတွက်တိုင်းလာရင်ချက်တွေအကြောင်းကိုစတိုက်တင်ဆက်ပေးပါမို့အစီအစဉ်လေးကိုအဆုံးထိကြည့်ပေးစေချင်ပါတယ်ရှင်လေဝေးတစ်ဆုံဆုံနဲ့နေရခတ်တဲ့ယောဂဆိုတာကတော့အစာရင်အဆက်ပြန်ယောဂဆိုတာဟာအစာရင်တွင်းကအဆက်တွေဟာအစာရင်မြုပ်ပြိုတဲ့ရှင်းတက်လာတဲ့ယောဂဖြစ်ပါတယ်အစာရင်မြုပ်ပြိုကအဆက်ပြန်တက်နေတာကြောင့်နှီးစက်ရအသက်ရှူလမ်းကြောင်းကိုထန်ပစ်စေပြီးလက်ချောင်းရောင်နာနာရာဖြစ်ရင်အသက်ရှူချက်တာရှူရခတ်တာလေဝေးတည်တည်နေတယ်လို့တစ်ဆုံဆုံဖြစ်တာမျိုးခံရတတ်ပါတယ်အဓိကကတော့ဆောင်ရွက်ဆောင်ရွက်လေးတွေကိုတင်ပြပေးစင်ပါတယ်အဆက်ပြန်နာသက်သာအောင်စီကြောအကိအပူဆန်စရတဲ့ပြောင်းစားစားတွေကိုတတ်နိုင်တဲ့များရှောင်းပါနေ့လေစားစီရင်နေငယ်ပါတာစားနိုင်ပေမယ့်ညနေပိုင်းမှာအဆက်ပြန်နာများတဲ့ချိန်ကိုစိတ်နဲ့လွတ်တာမျိုးစားပေးသင့်ပါတယ်ဥပမာအသားနဲ့အကြွဲရောပြုတ်ထားတာလိုမျိုးကိုစားပေးနိုင်ပါတယ်အကြွဲတွေကိုကြောစားတာထက်ပြုတ်စားတာမျိုးကိုပိုပြီးလွှတ်စားသင့်ပါတယ်ချီစကိတ်ချောကလက်အားလုံးကြော်လိုစားစားတွေကိုရှောင်းပေးရပါမယ်အသိဉာဏ်တွေနေနေကတော့ငပြောသေးဖီးကျက်ကအစာရင်အတွက်ကောင်းစေတယ်လို့လိမ္မော်သေးတံမြောင်သေးကဗလာသေးခရမ်းကျင်သေးစောင့်တဲ့အချိန်ရတာရှိတဲ့သိဉာဏ်တွေကိုရှောင်ဝေးတင်ပါတယ်တံတွင်းစစ်စစ်ကိုတာသုံးဝေးခြင်းကလည်းအစာရင်အတွက်သင်တော်ပါတယ်ရှားဆောင်လက်ပတ်ကလေစားကိုအေးပြီးသက်သာစေရာကြောင့်စားသုံးဝေးလို့ရပါတယ်ရှားဆောင်လက်ပတ်စားတဲ့အခါအစိမ်းဝါရီထွန်းအောင်နိုင်ဝက်ခတ်ထောင်တာပြီးသိစာစိတ်ကြောပြီးစားပေးရင်တော့အဆက်ပြန်တဲ့တန်ဆောင်ဖြစ်တဲ့လက်ဆောင်နာရာကိုသက်သာစေပါတယ်။ကိုဝင်ဆောင်နေနေကတော့မစားသင့်ပါဘူး။စီတော်ရီဆောင်ရလို့အစီတက်မချူတရအောင်စီစမ်းစားတာမျိုးရှားနိုင်ပါတယ်။အတိကသတိပြုရမယ့်နေထိုင်တွေကအစာစားပြီး၃နာရီတွင်မလဲလျောင်းပါနဲ့။ညမိုင်းကင်၃နာရီတွင်ဘာမှမစားသင့်ပါဘူး။လက်တုံဆုံးနန်းချီတုံနန်းချီတုံမုံရင်ကပန်းစားတာတွေစားတာကိုရှောင်ရမှာဖြစ်ပါတယ်။ပုပ်ဖက်တွေကကြာရှည်ကံလောက်ထားတဲ့ဓာတ်ပုံစံလိုမျိုးတွေဖြင့်အဆင့်တက်တွေပါဝင်နေတတ်ပါတယ်။ကော်ဖီ၊နဖက်ရည်၊ဆက်လက်၊ကိုယာ၊အရှက်၊ဘီယာ၊ဝိုင်တို့ဖြင့်ကောင်းကျင်းလိုမျိုးအစာချင်ရခတ်တဲ့မာရဲစားစာတွေကိုရှောင်ရပါမယ်။အစာရင်ဥနယ်ရံမှာမဆောက်ယူနိုင်တဲ့အစာဟောင်းတွေကကတ်နေပြီးအဆက်ပြတ်နိုင်ပါတယ်။မနက်ပိုင်းစာမစားခင်ရေမြမ်းများတာစဉ်ကအစာဟောင်းတွေဥလန်းကြောင်းမှာမဆုံနိုင်ပေကနေရဲ့ညစ်ကြေးတွေကိုတန့်စင်စေပါတယ်။ဝမ်းကြံတွေကိုဥလန်းကြောင်းအောင်ကိုဆင်းစေပါတယ်။အရိယစာဟောင်းတွေကလည်းအဆစ်ပြန်တာကိုဖြစ်စေနိုင်ပါတယ်။အစာတောက်တွေကိုစားတဲ့အခါဖြည်းဖြည်းနဲ့မှန်မှန်စားသုံးပေးသင့်ပြီးလမ်းပုံမှန်ရှောက်ပြီးတော့အသက်ရှူလေးခြင်းငန်းလုပ်ပေးတာမျိုးတွေနဲ့လည်းကုသပေးလို့ရပါတယ်။စိတ်ဖိစီးတဲ့အခါညာရင်မပြောတဲ့အခါအဆစ်ပိုရှန်တက်တာကြောင့်စိတ်ကိုအတက်နိုင်ဆုံးဆိုရည်စိတ်လုံးကဲခြင်းမရှိအောင်တရိပ်လေးနဲ့ထိန်းတယ်ပါတယ်။တရားထိုင်ပြီးတော့ယောဂကျင့်စဉ်လေးတွေကျင့်ပြီးတာကအစာရင်အဆစ်ရှင်သူတွေအတွက်သင့်တော်တဲ့နည်းလမ်းလေးတွေပဲဖြစ်ပါတယ်။အဆစ်တားစိတ်တွေကိုမိမိဘာသာနဲ့တောက်သုံးတာမျိုးမလုပ်သင့်ပါဘူး။ဘလို့ကပဲတောက်သုံးရင်ရွှေရွှေမှာဘေးရွယ်ဆိုးကျိုးတွေရှိလာနိုင်ပါတယ်။ဒါကြောင့်လောင်းတဲ့ခြေပြီးခံစားနေရရင်အစာရင်နဲ့ဥလန်းကြောင်းဆရာဝန်နဲ့ပြသပြီးသိချကုသစိတ်လိုပါတယ်။ဆက်လက်ပြီးတော့အိမ်တော်ရဲ့ဒုက္ခပြေဝခံစားခြင်းတို့များအတွက်လိုက်နာရန်ဆက်တွေကိုလေ့လာကြည့်အောင်နော်အိမ်တော်ရဲ့ဒုက္ခပြေဝခြင်းတော့အိမ်ခွဲနေပါလက်ထပ်ပြီးတဲ့ဒီမစားကတိုးတိမ်ထူထောင်မှဖြစ်နိုင်ရင်မိင်္ဂလာမဆောင်ဝေးလာများစွာလူတွေကမိမိတို့ဇနီးမောင်နှံတို့လက်ထပ်ပြီးစိန်မှာအစင်သင့်နေထိုင်နိုင်ရန်သင့်တဲ့မြတ်တဲ့အိမ်လေးတစ်လုံးဆောက်ပါအကယ်၍ငွေကြေးမတတ်နိုင်မှုမဲ့ထောင်အိမ်ငှားပြီးနေလိုက်ပါနှစ်ဖက်မိဘအိမ်မနေရင်အဆင်မပြေဘူးရများပါတယ်။သူ့မိဘကိုကိုမိဘအရှင်သက်ပွဲမဆက်ဆံနိုင်ရင်ရောက်ကမဆိုတဲ့တွင်မျိုးဝင်နေမယ်ဆိုရင်ရှိရှိမှမလွယ်ပါဘူး။တစ်ဖက်ကလည်း
တုတ်သားသမီးရှင်လို့သဘောမထားနိုင်ရေဆိုတာမျိုးကိုနဲ့ရွှေတို့ရှောင်းမရှောက်ဖကိုပါလုံးလုံးအမြင်မကြည့်တဲ့သူရှိနေခဲ့မယ်ဆိုရင်လေဒါနောက်တစ်ချိန်မှာလင်မယားချင်းချင်းသူ့ဆွေမျိုးကိုဆွေမျိုးနဲ့မျိုးစစ်ပုံကိုယ်တွေလုပ်ပြီးဘလူလောက်တဲ့ပြဿနာတွေနဲ့ရင်ဆိုင်ရပါလိမ့်မယ်ရှောက်ကမနဲ့ချွေမှာရောက်ကတိနဲ့သမတ်တဲ့တယ်ဆိုတာရှားမှရှားပါဒီတကြက်ဆက်ဆိုတဲ့လိုမျိုးပေါ့သူတို့နဲ့ဝင်နေတာကပူပြီးချစ်ခင်ရှင်နေမှုကိုရာစိန်မှာပါသူနဲ့ကိုနေသားမှလှုပ်ဝဲချက်ဆိုတာမထားပါနဲ့လင်းတဲ့မယားဆိုတာခရီးတကူကိုအတူသွားနေကြတဲ့ရွှဲပေါ်ရဲဘက်တွေလိုပါပဲလက်ခီးမှာကောင်းတာတုံနိုင်တယ်လို့စိုးတာတွေလည်းတွေ့ကောင်းတွေ့မှာပါအဲ့ဒီလိုချိန်မှာနှစ်ယောက်တိုင်မင်ရပါမယ်ပြောချင်တာကတော့အသေးပွဲကိစ္စလေးတွေဖြစ်ပါစေသူမသိအောင်ထိတ်ထန်ပြီးမလုံးမီပါစေနဲ့ကိုကစားပြီးလိန်ညောင်းမယ်ဆိုသူကလည်းမကြခင်လိန်တက်လာတော့မှာပါဒါကြောင့်သူမသိရဲပါကိစ္စကိုမှခိုးကြခိုးဝဲမလုံးမီပါစေနဲ့သွေးမေးပါနဲ့ရှိစားဘွားတို့ကတိုင်းပဲရင်းရင်းထွေထွေနဲ့စင်စင်နာနာဆက်ဆံမှာစစ်စကားတည်တည်တာတွေကိုစစ်သူတို့ကပဲပြောရတယ်မထင်မှတ်ပါနဲ့အခုကပို့ပြီးတော့ပြောရပါမယ်အခေါ်ဝယ်တွေကိုမပြောင်းပြစ်ချင်ပါနဲ့အရှင်ကမောင်ရင်စစ်ရေခေါ်ရင်အခုလည်းအဲ့ဒီတိုင်းသာဆက်ခေါ်ပါဒါကလည်းရေးချီပါတယ်မောင်တထမ်းမေတရွဲ့လမ်းစင်ကျင်တော့မှာမောင်ကယုံကလှုပ်တွေမပြီးတော့အိမ်ကိုပါလာတဲ့အခါမဲကကိုနဲ့မဆိုင်ကြလို့မနေပါနဲ့အနည်းဆုံးတော့ကနန်းပေါက်ဆက်သုံးတက်မှာပါသူ့အလုပ်တွေကိုကုလုပ်ပေးလိုက်ပါဒီလိုပဲမဲကဆက်ပြုတ်နေမောင်ကဟင်းရဲတယ်မဆန်ဆေးပေးလိုက်ပါယောက်ျားလေးမီးဖို့ခံနေဝင်လို့ဖုံးမနေပါဘူးတနေ့တခါစစ်တယ်ပြောပေးပါအရှင်တော့ကတော့အခါတရာတော့ပြောချမှာပါအခုအရင်တော့မပြောရင်တော့အနည်းဆုံးတခါတော့စစ်တယ်ပြောပြီးသူ့ဘွားပြင်ကိုမှုန်စုလိုက်ပါဒါကမလိုအပ်တဲ့ကိစ္စလို့မထင်ပါနဲ့ရှက်စရာလည်းမလိုပါဘူးရေရေသာပြောစီလိုက်ပါခရီးသွားပါခရီးသွားစဉ်ကလူစိတ်ကို relax ဖြစ်စေနိုင်တယ်လို့အပျော်ဓာတ်ကိုလည်းပေးစမ်းနိုင်ပါသေးတယ်နှစ်ယောက်သားခရီးတူတူမကြကနသွားပေးခြင်းဖြင့်အဆစ်တွေတိုးတက်တူလာဖို့တယောက်နဲ့တယောက်ဆွဲဆောင်ပါထမင်းလက်ဆောင်စားပါဘလို့စိတ်နေမျိုးပဲဖြစ်စေထမင်းကိုတူလက်ဆောင်စားပါသူနောက်ကြရင်လည်းဆောင်ပါအလုံးနဲ့မို့ lunch အတူမစားပြေတော့breakfast နဲ့ dinner ကတော့မျိုးလုံးချင်းစုံပြီးတူတူလက်ဆောင်စားနိုင်မှုကြိုးစားပါမိင်္ဂလာဆောင်မှတ်တမ်းဗီဒီယိုခွေကိုကြည့်ပြီးပါဒါကတော့သူနဲ့ကိုနဲ့စကားများဖို့ဖြစ်လာရင်တော့မိင်္ဂလာဆောင်တော့ခွေကိုခွင့်စီလိုက်ပါအဲ့ဒီတော့ကအရေးပြုရှင်ခဲ့ရတာကိုစိတ်တွေနူးညံ့သွားပါလိမ့်မယ်ဒီနေ့ကတကယ်အကျိုးရှိမှာပါနော်ဒီနေ့တင်ဆက်ပေးမှုကိုတော့ဒီမှာပဲရန်နာလိုက်ပါတယ်နောက်ထပ်လည်းကျမတို့ channel ကလည်းပုသုတကြောင်းရလေးတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင့်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတူပဲတင်ရှိပါရစေရှင်